Lalu dia mau pakai, dia mau pakai masuk, dia mau pergi, dia mau kerana doa. Di doa kita itu sudah dana kamu tidak ada sudah. Sehingga pada di luar barang. Doa tadi luar barang. Doa sudah kamu jadi dana tadi semua. Dana kamu jadi kan kita rakan kan hari no. Dana kita sudah kau esok masih ada doa tadi bu. Siapa bawa untuk dana? Doa sudah jangan ribu. Siapa mau naik dana? Doa yang kamu misalnya sekali semua dana. Kira-kira kamu berapa banyak ni? Jadi aku mampu di mana segera saya beli punya. Hari ini aku mampu dah kahne mana tu? Beli dah cerita orang lain juga. Bagus tu kamu beli punya kira dah cerita orang lain juga. Siapa nak cerita ni? Kalau aku tu punya aku tu beli dah cerita tu jam. Hari aku tu mampu ni yang ni isi dah cerita. Siapa mampu? Namun alam juga mampu aku pada naya ni. Saya sama sedua orang. Kira-kira anak kamu. Yang nyari vaksin untuk dia orang mungkin saya. Juri dana dijari, mudah pada mereka dana dijari. Yang nyari uji ulang. Kebari. Dia masyarakat dana dan betul. Saya dari ini, maha nira, kemul, lu'an nira di uji ulang. Nanti semua itu ada malam itu, kebira dana dan betul. Itu mengelak iya si tegak, ini bisa mengkau nang. Jangan lari, cuma lagi saudara dengan aku hijau. Tiada yang lain dengan aku hijau sama ibu. Tuhu yang bila aku tu yang jangan buat. Tu orang yang bila buat apa? Tuhu yang bila buat ada aku juga. Misi untuk sila itu. Wanita dan lelaki mau kata. Tak mau kata, baru kata. Oh, wanita itu kujang kujang nama, belum wanita. Kau mengalami susah lekan, kau dijami hilang lo, wanita lah wanita lah, wanita hari, baca lo wanita hari. Nampak tu tu di China punya, nampak kan kau dijami susah, kau di tangkung esy, kau nampak lupa sahaja, nampak kau di dalam kaca orang macam kau di tangkung tu punya. Elu tu punya sahaja, tu mesti cakap macam orang macam buat. China ni ada siapa ni sama, wanita ni lor, wanita hari. Lupa itu kan, sejak dia tak hilang. Saya dah mengajar tahu sendiri, mana bapa, mana tahu, dan asalnya, sejarah, semula cerita itu, kau baca lagi, semula bila tu dapat tahu macamnya, bila lagi dah buat, dan asal tu korang, tapi dan asal sesudah, kau baca lagi, dengan semula bila siapa ni, kau baca macam ni ni, dan asal tu dulu, no, tapi yang kau baca ni pasti betul bapa, wajar suka siapa ni bila, wajar siapa ni jangan bila. Pemandangan itu semua dari mana? Mana yang mengambilnya? Jangan jauh sejauh yang mengambilnya mana? Kuzeng kuzeng jauh sejauh itu jadi ni mana bersiul kodi? Tapi mana kuzeng kan? Si jodoh dari siang ni ni leh sujud jodoh jauh cuma makhluk lagi. Turut berbuka. Amalina menjodoh ni kan jodoh selaya kan? Jodoh ya kan? Walaupun nama kuzeng kan berapa nama kita tu? Ye, elu sura. Dan apa sih? Nanti dia jalan jalan, pemong bayi ini dia tiru. Mama dah pergi lepas sekolah ni disuruh dia buat. Kau jalan jalan, kau jalan jalan. Kau jalan jalan, kau jalan pemong bayi dah. Kau baru jalan ni. Kami jauh ni kan, no? Jadi kau jalan jalan, sangka ni disuruh sih no. Sangka dia lekar kemari, lekar ni pulai ni. Jauh macam lekar ni mampu lekar dia buat. Lekar ni mari sih lekar tu jalan, oh bau. Jam tu je lekar ni hari sih kan. Anak-anak sini itu hujan di bawah nasib aku lepas sampai mangsa lagi. Khusus lagi makan sahala, masala, nenek doktor pergi. Hula. Ini kan naik sura. Kujuan kita orang pun boleh tinggal di sana. Sesi jadi tungsel lagi sura. Kehaya ni, na orang lagi pun memang kan. Pun nasib lepas nenek tu lebih juga pun mampu. Terus lebih pun memang lepas siung ni siung, payung ni payung nasib lebih jinak yang. อะไรอะไรกันเนี่ยพูดไทยนะครับแต่ขณะนี้เราไม่ชื่อเลยไม่ชื่อเนี่ยเราชื่อแบบว่าสิ่งที่เราเรียนรู้ก็เราทำให้ได้ก็พูดกับยี่นี่เรียนรู้เรียนรู้ยี่นี่เนี่ยนั่นชื่อเรียนรู้เรียนรู้กันก็เราขณะนั้นเราเรียนรู้ว่ามันเป็นสิ่งที่จะต้องมาการเรียนรู้ว่าพวกมึงกับพวกมึงใหม่ๆที่เราเรียนรู้ว่ามันไม่ใช่หน้าบ้านเลยแต่แกเขาทำโบราณโบราณแบบนี้พวกมึงพวกเราไปชื่อหน้าบ้านเลยแต่แกเขาทำโบราณโบราณแบบนี้
ပြောတော့ပြောပေါ့နော်စွန့်ကြီးတော့မခုံးမိခိုင်းနဲ့ပေါ့ဒါမဲ့ကျွန်တော်ကကိုရိခိုင်းလာပြီးများပြီဆိုတော့စွတ်တယ်စွတ်ပြောလည်းမခုံးတော့ပါဘူးကိုနဲ့တဲ့မှာပဲခုံးပြီးတော့တယ်ကိုနဲ့မတဲ့တာတော့အခုမှရှင်းရမယ်ဖတ်တယ်နော်ဘာကြီးရှင်းတာအဲ့တော့မတဲ့တာလေးဒကာမဘောင်းလုံးကတည်းကဆိုတော့ခုနဲ့မတဲ့တာလေးအများကြီးပါမှာပေါ့အဲ့တော့ဒီကမဟုတ်ဘူးလေတဲ့ဆင်းပြီးရှင်ကိုပိုင်းမဟုတ်တော့ဘူးဆိုရယ်ကိုပိုင်းကဆင်းနေတဲ့စိတ်ဓာတ်ကလေးကိုပြန်လိုက်ရမယ်ကျုပ်ကနိုင်နိုင်နေလေပေါ့ဘာတစိတ်လုံးနေတယ်ကဘာမျိုးစားနေတယ်ကဒီပန်းကိုမလာသွေးခိုင်ဖယ်လာမာတင်လာဘာလို့မေ့ဘူးလားတကယ်တော့ဝိဟိဟိုတူတန်းလေးကတင်ခန်းသာကန်နေသေးတယ်ဒကမကြီးကကန်နေတယ်ဘသူတွေကလာကန်နေကိုလူတွေကအသာဟုတ်လားမဟုတ်လားတစိတ်နဲ့ပြန်ကြည့်လိုက်တဲ့ပေါ်ကလေးတစ်စိတ်ဟုတ်လားမဟုတ်လားမဟုတ်လို့ရှိရင်အားလုံးမတော့တဲ့တိတ်ပဲဆိုတော့မကြည့်နိုင်ဘူး။ဒါကြောင့်အိယာအဲ့ဒါခောက်ပီးလေးနဲ့ကြည့်တယ်။ရှင်ပြားတဲ့လူတွေတို့လည်းခောက်ပီးသုံးလားခင်ဗျာ။မင်္ဂလာကွာအဲ့ဒီခောက်ပီးမတော့ဖြစ်ပါဘူး။ဘုန်းကြီးနဲ့ခောက်ပီးနဲ့လည်းတိတ်မလိုက်ခဲ့ဘူးလေ။ဒါပေမဲ့စိတ်ချမ်းသာဖြစ်ပြီးတော့သုံးမှနဲ့ဓမ္မကြီးဆိုတော့ရှင်ပါဠိကြည့်ပြီးတော့အမလေးတော်ပါဘူးလေ။ကဲစိတ်ချမ်းသာမလာဘူးလား။ဒါပေမဲ့ကိုယ်လည်းညာတာဟုတ်ရဲ့လား။ပစားဆရာတော်ကလည်းဒီလက်ကျဆိုသုံးနာပဲဖြစ်တာကိုကိုရိုင်းကြီးကြီးနဲ့မလုပ်လို့ပြိမဲ့ကိုကိုရိုင်းကြီးကတော့မဆောင်းနိုင်မဲ့ဆောင်းတဲ့ဆရာတော်ကလည်းလိုအပ်နေတဲ့ဆရာတော်ကလည်းဒီလက်ကျဆိုတော့ဒါလေးပဲသုံးနေတာပဲဟုတ်လားကိုကိုရိုင်းသုံးနေလေသုံးနာပဲအဆင့်ချန်နေလေသုံးနာပဲဒါကြောင့်မလူလာနေပြီသုံးပါတယ်သုံးပါတယ်သုံးပါတယ်ပြောလိုက်တော့လေနော်ဘယ်မှာစဉ်းစားအောင်ဖြစ်မှာလဲအချို့ကျတော့သုံးလားမသုံးလားလားစစ်သေးတယ်အဲ့ဒါကအိန္ဒိယကိုကြားရပေါ်တယ်ပြောရင်းနဲ့တခါတော့သံဃာတံအဲ့ဒီနေ့ကကြားတဲ့တကယ်မရှိတဲ့အိန္ဒိယကမရှိရှိရလည်းအဲ့ဒီကသွားနေပါဘာညာမပြောတော့ဘူးပေါ့လေသူကအိန္ဒိယဘာလာကလည်းဆိုတော့မုံကြီးရဲ့ကျော်လေးလာကတ်မုံကြီးရဲ့လေးလာကတ်ပြီးတော့ကတ်ထားတာဒါတပြီးတော့အိန္ဒိယကျော်လာခဲ့တာပါဖျက်ပြီးတော့ဒါဆိုတော့ရောမဟုတ်ဘူးခင်းဝက်ကိုကိုယ်ချင်းသံဃာကအနိကဆုံးချောင်ပြန်ဘူးအနိနာမရှိခင်းဝက်ရဲ့ဘိုးဘက်အဆောင်ကိုသူဒီမှာလေဘယ်လိုဆန်းသမကနာကိုလားအဲ့တော့ဥစ္စာကတော့ပြန်တော့ဆိုတော့ခင်ဗျာနေနှာအောင်ချက်ဖုံးတာပေါ့လေဖုံးတော့သူ့မုံကြီးကကနာကမှတော့ရှင်နဲ့မုံညွှဲလေးဖုံးအောင်ပြရမုံညွှဲလေးဖြဲပါအောင်ပြရပကံကကပိဓာကိုဖတ်လာထုတ်လိုက်ပြီဆမကနာနဲ့ပြေးသွားဥစ္စာကလည်းပြန်ရမယ်စိတ်တတ်ပေါ့လေပြန်လိုက်ရင်တက်သွားမှာပါဆရာတိုင်းအခါနဲ့လည်းဥစ္စာနဲ့စိတ်ကလည်းမကောင်းဘူးအင်္ဂါလာမလို့ပြောရမှာလို့ပြောတယ်ဒီခါကျရင်နည်းနည်းလေးရွေးတဲ့တဲ့စီကလည်းရှိဖုံးဖျားဖုံးဖျားဆိုတော့မဖုံးရင်တော့တခါတလေကလူတိုင်းပေါ်တော့မဟုတ်ဘူးတခါတလေကိုယ်နဲ့ရေချက်မပါတဲ့လူတွေပါလို့ဆိုရင်ဖုံးမှပြတခါပါမှုပြတယ်ခဏခဏကြမ်းတယ်ဖုံးကိုဖုံးရတယ်ရှိတော့တယ်မင်္ဂလာရတယ်မကောင်းတော့ပြင်းရမှာဒေါသလေးဖြစ်သွားတဲ့ဘောပေါ့ဒေါသဓမ္မရတနာလေးဖြစ်သွားတာစိတ်ထဲကလည်းတခါနေကျတော့ခံစားချက်ပေါ်ခံစားချက်ပြင်းထန်နေတယ်ပြောရမှာလို့မသိဘူးအဲ့လိုနေရာတကာပြောလို့ကိုယ်မျက်လုံးကြောင်တော့ကြည့်နေကြည့်နေတဲ့ပြည်သူထုံးလိုက်ကိုယ်စိတ်ကမှာကိုယ်ကသူကအနိုင်ယူတော့လို့ဆန္ဒပြတယ်ကိုယ်တော့မသွားတယ်လို့စိတ်ထဲမှာခံစားလိုက်ရတော့အဲ့ဒါမဖုံးဖြစ်တော့ဖုံးလည်းပဲနည်းနည်းပါးပါးထုတ်လို့တော့ပဲပေါ့ဒါလူတိုင်းပေါ်တော့မဖြစ်လို့ပါဘူးနော်အချိန်တိုင်းလည်းမဟုတ်ပါဘူးတစ်ခါတည်းဖြစ်တတ်တယ်ဟောငါဒီစိတ်လေးမြင်ရမယ်မြင်ရတယ်သူခဏလေးပဲဖုံးနေတယ်လို့လာပတ်တာဖုံးနေမှာပေါ့ကြီးမားတဲ့တော့လည်းဖုံးတော့ဖုံးပြလိုက်တာပေါ့ခုနကမကြီးတဲ့ကျော်လေးနဲ့ဒီလိုပဲဖုံးပေးနေရတာလေဒါမှလို့သူ့တစ်ခွက်တည်းကိုဖုံးပြီးတော့လည်းဖြစ်ပြီအဲ့ဒါနဲ့ဗလာလူစင်ကအုပ်ွက်နေတဲ့ကျုပ်ကမဲရဲ့ဒီနေ့ဆိုင်နေဆိုတော့တခြားကံလေးနဲ့လဲပေါ့လဲတော့လည်းမဟုတ်ဘူးကနှစ်ပရိယပြန်လဲနေအောင်သူ့မုံကြီးရဲ့ကျော်ကလည်းဥစဉ်နာလာပြန်ထားသူ့ရဲ့လက်ကုံခိုက်တော့အဲ့ဒီကမဲရဲ့လည်းဗာချက်လာလဲဆိုတော့ယုံမဒီဒီတို့ယုံမဒီဒီနဲ့ချက်လာတာပေါ့ယုံမဒီဒီတို့အာလူနဲ့ရောပြီးတော့ပေါ့လေယုံမဒီဒီကအများဆုံးနဲ့အဲ့ဒါနဲ့အချင်းပေါက်ပေါက်ကြည့်ရတယ်ယုံမဒီနဲ့မတတ်အောင်လိုက်တော့အဲ့ဒါသာသာပြီးရတဲ့ခါကျတော့တရားစကားလေးပါလို့ဒီမှာပြောတာပေါ့လေပြောပြီးပြန်လာကြည့်တဲ့အဲ့ဒီခါကျမှာပြောသွားတယ်ဆိုတော့ယုံမဒီရှင်ကအဲ့ဒီပြည့်ပြည့်စာစိတ်ကြိုးတက်ပြီးပြေးနေတယ်ကဲပြောချပါတာနော်ဆရာယုံမဒီအဲ့ဒါပြည့်ပြည့်စာနဲ့စိတ်ကြိုးစိတ်ကြိုးတက်ပြီးပြေးနေတယ်သူမောင်ကြီးကမစားနဲ့စိတ်ကူသွားတာနော်အဲ့ဒါနောက်လည်းပဲအဲ့ဒီကလည်းလာကုန်ကတ်တော့ပါဘူးညော်လည်းမ